Hello မင်္ဂလာပါကျွန်တော်နာမည်ထင်လင်းသူဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေအရင်ဗီဒီယိုမှာက process ပြောပြီးပါဖြစ်တဲ့အတွက်ဒီဗီဒီယိုမှာကျွန်တော်စပြီးတော့ကျွန်တော်တို့ authentication ကိုအရင်ဆုံးလုပ်ကြည့်အောင်เนาะကျွန်တော်တို့ဝင်သုံးမဲ့လူတွေကကျွန်တော်တို့ဒီ web application ကaccount ရှိမှဝင်သုံးလို့ရမှာလေเนาะဘာလို့လဲဆိုတော့ဒါရုံး project ဖြစ်တဲ့အတွက်company project ဖြစ်တဲ့အတွက် company ဝန်ထမ်းမဟုတ်တဲ့လူဆိုရင်ဝင်သုံးခွင့်မရှိဘူးပေါ့เนาะအဲ့လိုမျိုးလုပ်ဖြစ်မှာအဲ့တော့authentication အရင်ဆုံးလုပ်လိုက်မယ်เนาะ authentication အရင်ဆုံးလုပ်မယ်ဆိုတော့ကျွန်တော်ကလာပဲ7 3ထားဖြစ်တဲ့အတွက်7မှာဆိုရင် authentication လုပ်တဲ့ဟာရှိရတယ်เนาะခုကျွန်တော်7ကိုဝင်လိုက်မယ်เนาะ version 7ကိုကျွန်တော်ပြောင်းလိုက်မယ်ပြောင်းပြီးသွားပြီဆိုရင်ကျွန်တော် authentication ရဲ့အတွက်ကျွန်တော်ရှာလိုက်မယ်เนาะ auth authentication ပေါ့เนาะ okay authentication မှာဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တို့ဒီမှာ make off ပဲလုပ်ရုံပဲကျွန်တော် make off မလုပ်ခင်မှာကျွန်တော်တို့အရင်ဆုံးလာပဲဒီ UI bucket လေးကိုအရင်ဆုံး install လုပ်မယ်เนาะ okay authentication ပြီးသွားတော့မှကျွန်တော်တို့လိုအပ်တဲ့ column တွေကိုပြီးကြမှာဆက်ပြီးတော့တိုးမယ်เนาะအဲ့တော့ကျွန်တော်ရသွားပြီဒီကလုပ်ပြီးသွားပြီပေါ့เนาะလုပ်ပြီးသွားပြီဆိုရင်ကျွန်တော်ကအခု artisan UI သူကဒါ view နဲ့သူကလုပ်ခိုင်းတာပေါ့เนาะကျွန်တော် view နဲ့မလုပ်တော့ဘူးကျွန်တော်ကဗာနဲ့လုပ်မလဲဆိုတော့ကျွန်တော်ကbootstrap ပဲသုံးမှာဖြစ်တဲ့အတွက် bootstrap နဲ့ပဲလုပ်လိုက်မယ်เนาะဒီမှာ command ပြထားတာဆိုတော့ command သူမပြထားဘူးဒီကိုယ့်ဘက်ကိုပဲလုပ်လိုက်မယ်เนาะကိုယ့်ဘက်ကိုလုပ်လိုက်မယ်ဆိုတော့ကျွန်တော် font မှာ command လေးတစ်ချက်ပြန်ဖတ်လိုက်မယ်ပြီး artisan UI bootstrap dash off ဆိုကျွန်တော်ရေးလိုက်မယ်เนาะပြီး artisan UI bootstrap dash off ကျွန်တော်ရေးလိုက်မယ်เนาะokay အရင်ဆုံးတော့ bootstrap scaffold install bootstrap ရဲ့ scaffold ပေါ့เนาะကျွန်တော်က scaffold ကိုကျွန်တော်က view မဟုတ်ဘဲနဲ့ကျွန်တော်က bootstrap ကိုရွေးလိုက်တာလေเนาะအဲ့ကောင်တော့ရသွားပြီအဲ့ကောင်ရသွားပြီအဲ့ဘာလုပ်ပေးရမလဲဆိုတော့ npm install လုပ်ပေးပြီး npm dev run ပေးတယ်เนาะ okay အဲ့ဆိုကျွန်တော်တို့ npm install လုပ်ပေးလိုက်မယ်ဟုတ်ပြီเนาะသူကဘာလို့ npm install လုပ်ခိုင်းတာလဲဆိုတော့ဒီ npm install လုပ်တဲ့ခါကျရင်လေသူက packet.json ထဲမှာသူကတခါလဲလိုအပ်တဲ့ plugin တွေထည့်ထားပြီးသားဒီလိုမျိုး bootstrap တွေရော JQuery တွေရောထည့်ထားပြီးသား npm install လုပ်တဲ့ခါကျရင်သူကဒီမှာဒီက version အတိုင်းပဲသူကအဲ့အရာတွေအကုန်လုံးကို download ချပြီးတော့ install လုပ်ပေးသွားမှာလုပ်လိုက်တဲ့ခါကျရင်ကျွန်တော်တို့ရဲ့ project folder မှာ node module ဆိုပြီး define folder တစ်ခုထွက်လာမှာပေါ့နော်အဲ့ဒါဘာလို့မှလဲသူကဒီ plugin တွေအကုန်လုံးကိုသူကအကုန်လုံးကို combine လုပ်ပြီးတော့သူ define ထုတ်ပေးတာအဲ့ဒါဘယ်ကလုပ်တာလဲဆိုတော့ကျွန်တော်တို့ကLaravel မှာကျွန်တော်တို့ web path ဆိုပြီးကျွန်တော်တို့ရှိတယ် web path ဒီမှာ Laravel mix ပေါ့နော်အဲ့တော့ web path ကရင်သူကဘာလုပ်ပေးရလဲဆိုတော့အဲ့ဒီ plugin တွေအကုန်လုံးကိုစုစည်းပြီးတော့ combine လုပ်ပြီးတော့ define နဲ့ထုတ်ပေးလိုက်တာGS ဆိုရင်လည်း public ထဲက GS ထဲကpublic ထဲမှာ GS folder တခုထွက်လာမယ်အဲ့ထဲမှာသွားပြီး add.gs ဆိုပြီးထွက်မယ် CSS အတွက်ဆိုရင်လည်းpublic ထဲမှာ CSS folder ထဲမှာCSS.ဒီ add.css ဆိုပြီးထွက်လာမှာပေါ့နော်အဲ့လိုမျိုးအလုပ်လုပ်ပြီးတာပေါ့နော်ဒါ npm နဲ့တွင်းတဲ့ခါမှာ Laravel မှာ npm နဲ့တွင်းတဲ့ခါကျရင်ကျွန်တော် packet.json ထဲမှာဒီ plugin တွေသွားပြီး install လုပ်ပြီးသုံးလို့ရတယ်เนาะအဲ့ဒါကြောင့်မလို့ဒီ npm ဒီ install လုပ်လိုက်တယ်ပြီး npm run dev လုပ်လိုက်တယ်ဆိုရင်အဲ့ဒီ folder တွေက public ထဲမှာထွက်လာမှာပြီးပြီဆိုရင်ကျွန်တော်ကအဲ့ add.js နဲ့ add.css ကိုချိန်သွင်းထားတယ်အဲ့ထဲမှာဒါတစ်ခါတည်းပဲbootstrap ပါပြီးသားလीเนาะJQuery ရော Bootstrap ရောအကုန်လုံးပါပြီးသားဟာကို combine လုပ်ပြီး define နဲ့ထုတ်လိုက်တာအဲ့ define ကိုကျွန်တော်ချိန်သွင်းလိုက်တာ ਨੇ Bootstrap ရော JQuery ရောချိန်ပြီးသားဖြစ်သွားတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလောလောဆယ်သူကဒီ install လုပ်ပါဆိုလို့လားကျွန်တော်က install လုပ်တာပြီးကြရင်ကျွန်တော်သုံးချင်မှလည်းသုံးမယ်လीเนาะ okay okay အဲ့တော့သူဒီစောက်တာသူ install လုပ်နေတော့မှရှိသေးတယ်เนาะအဲ့တော့ကျွန်တော်ဘာတွေစောက်ပြီးသွားပြီလဲကြည့်ရအောင် .base မှာဆိုရင်လည်းသူဒီမှာ all route တွေလည်းသူစောက်ပြီးသွားပြီဖုန်းနဲ့သူလုပ်ပြီးသွားပြီပေါ့နော် all route တွေစောက်ပြီးသွားပြီview မှာသွားကြည့်မယ်ဆိုရင်လည်း view file တွေက resource တွေက view တွေကဒီ all ထဲမှာလည်းသွားကြည့်မယ်ဆိုရင် login register တို့အကုန်လုံးစောက်ပေးပြီးသွားပြီเนาะဒီမှာ login နေဒီမှာ beyond register file အကုန်လုံးတိစောက်ပြီးသွားပြီအဲ့ဒီ file တွေကဘယ်အောင် extend လုပ်ထားလဲဆိုတော့၄ယောက်ထဲက app ကို extend လုပ်ထားတယ်ဒီ၄ယောက်ထဲကဒီ app ကို extend လုပ်ထားတယ်ပေါ့နော် okay ဟုတ်ပြီเนาะ okay ဒါ project structure ကိုရင်တော့ရှင်းပြရတယ်เนาะပြီးတော့အခုကျွန်တော်ကscaffold တိစောက်လိုက်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ controller မှာလည်းသူတို့ authentication နဲ့ပတ်သက်တဲ့ login controller တွေ register controller တွေအကုန်လုံးရနေပြီเนาะ okay အားလုံးရသွားပြီဆိုကျွန်တော်တို့အခုပြန်ပြီးတော့ကျွန်တော်တို့ရဲ့ဒီ project လေးကိုပြန်ဆန်းတဲ့ခါကျရင်သူကဒီလိုမျိုးလေးဖြစ်နေမှာပေါ့เนาะအဲ့တော့ဒီမှာအပေါ်မှာ app bar လေးရောက်လာပြီ login နဲ့ register ရောက်လာပြီ login နေတဲ့ခါကျရင် login page ကိုရောက်မယ် register နေတဲ့ခါကျရင် register page ကိုရောက်မယ်ပေါ့လောလောဆယ် UI ကပြတ်နေသေးတယ်ဆိုတော့ကျွန်တော်တို့ဘာလုပ်ဖို့ကြံနေသေးရလဲ npm run dev လုပ်ဖို့ကြံသေးတယ်ဘာလို့လဲဆိုတော့ဒီမှာကျွန်တော်တို့ add.js နဲ့
adot CSS နဲ့မထွက်သေးဘူးလीเนาะအဲ့ထွက်လာတဲ့ file ကိုသူကဘာဘယ်ရယူသုံးထားရလဲဆိုတော့ adot ဒီမဲ့ adot blade ကပြန်ပြီးယူသုံးထားတယ်မယ်ကြည့်လိုက် adot gs ဆိုပြီးတော့ဒီ public ထဲက gs folder ရဲ့ adot gs ကိုပြန်ပြီးသူချိန်သုံးထားတယ် css ဆိုလည်း public ထဲက css ထဲက adot css ကိုပြန်ပြီးချိန်သုံးထားတယ်เนาะအဲ့ file ကဒီ public ထဲမှာမရှိသေးဘူးလीเนาะမရှိသေးဘူးဆိုတော့ကျွန်တော် npm run dv လို့ run လိုက်မယ်လीเนาะဘလို့တဲ့လာဘယ်မှာပါနေတဲ့ default ဟာတွေလည်းပဲစမ်းပြနေတာပြီးကြရင်ကျွန်တော်မလိုအပ်ဘူးဆိုရင်အဲ့အကုန်လုံးပြန်ဖြုတ်ပါလေเนาะဘလို့တဲ့ရုပ်လုံးလေးကြွအောင်ရင်တော့လုပ်ကြည့်အောင်เนาะโอเคအောင်မြင်သွားပြီဆိုကျွန်တော်တို့ခုနက login form ကို refresh ပြန်လုပ်လိုက်ကြည့်လိုက်အဲ့ဒါ UI လေးကအလုပ်လုပ်သွားပြီ register နေတဲ့ခါကျရင် register အလုပ်လုပ်တယ်ပေါ့နော်ဒါဆိုကျွန်တော်တို့အဆင်ပြေရတယ်နော် okay အဲ့တော့ကျွန်တော်ကအခုဘာလုပ်မလဲဆိုတော့ကျွန်တော် project ကိုကျွန်တော် material bootstrap ကိုကျွန်တော်သုံးဖို့စဉ်းစားထားတယ် material design bootstrap ပေါ့နော် MD bootstrap ပေါ့အဲ့ bootstrap ကိုကျွန်တော်သုံးမယ်လीနော်အဲ့တော့ကျွန်တော်ဒီ bootstrap ကိုဒါအခုဒါသူကရိုးဒီ bootstrap version ဘယ်လောက်သူချိန်ပေးထားရလဲဆိုတော့ package.json မှာသွားကြည့်ရဆိုရင် bootstrap version ကိုသူ bootstrap version 4နဲ့သူချိန်ပေးထားတယ်နော် JQuery version က 3.2 ပေါ့နော်အဲ့ဒီကောင်သူချိန်ပေးတာကျွန်တော်အဲ့ကောင်လေးကိုမသုံးတော့ဘူးเนาะကျွန်တော်ပဲတိဆောက်တော့မယ်အခုကျွန်တော်တို့ login form နဲ့ register form ကိုကျွန်တော်သွားပြီးတိဆောက်အောင်အဲ့တော့ကျွန်တော်တို့ရဲ့ file structure လေးကိုသွားပြီးအရင်ဆုံးဒီ file structure လေးကိုသွားစဉ်းစားရအောင်layout file ကတော့ကျွန်တော် layout file အတိုင်းပဲထားလိုက်မယ်ပုံမှန်ဆိုရင်လေကျွန်တော်တို့ project တစ်ခုတိဆောက်ပြီးဆိုရင်ကျွန်တော်က backend front end ရှိတယ်ဆိုရင် admin panel ပါတယ်ဆိုရင် backend အတွက်တက်ကျွန်တော်က folder တစ်ခုခွဲတယ် front end အတွက် folder တစ်ခုခွဲတယ်ပေါ့အဲ့လိုခွဲပြီးရှင်းလေးကျွန်တော်လုပ်တယ်ဟို backend အောက်မှာ layout ပြန်ခွဲတယ် front end မှာဆိုရင် front end folder အောက်မှာ layout ပြန်ခွဲတယ်ပေါ့အဲ့လိုရှင်းလေးလုပ်တယ်အဲ့တော့ကျွန်တော်တို့က backend folder ထဲမှာသွားပြင်ရုံပဲ front end folder ထဲမှာသွားပြင်ရုံပဲအခုဒီ project မှာကျတော့ကျွန်တော်ကbackend ရောဒီအနောက်မှာ admin panel မပါတော့ဘူးပေါ့ဘာလို့ဆိုတော့ဒီသုံးမဲ့လူက admin panel လို့ပုံစံမျိုး feature ကိုသုံးမဲ့လူက HR ဖြစ်နေတဲ့အတွက်သူကလည်းရှေ့မှာလည်းသူကလည်းဝန်ထမ်းပဲဖြစ်တဲ့အတွက်ရှေ့မှာပဲဝင်သုံးနိုင်မယ်လीနော် okay ကျွန်တော်အဲ့လိုမျိုးစဉ်းစားထားတယ်အဲ့တော့ project ကဒါကိုယ့်ရဲ့ process ပေါ်မူတည်ပြီးကျွန်တော်ဆုံးဖြတ်ချက်ချရတာပေါ့နော်ကျွန်တော်တို့ project ကဘယ်လို feature နဲ့ဘယ်လိုသုံးမဲ့ပေါ်မူတည်ပြီးကျွန်တော်ကပြန်ပြီးတော့ design ကိုပြန်ပြီးတော့ database design ကိုစဉ်းစားရတယ်ကျွန်တော်တို့ရဲ့ဒီstructure တွေကိုစဉ်းစားရတယ်ပေါ့နော်အဲ့တိုင်းစဉ်းစားရတယ် okay အဲ့တော့ကျွန်တော်ကအခုစမယ်ကျွန်တော် add.blade.php မှာကျွန်တော်ဒီအောက်ကကောင်ကိုကျွန်တော်ပိတ်လိုက်တော့မယ်เนาะဒီကောင်ပိတ်လိုက်တော့မယ်မလို့တော့ဘူးPHP admin set ကတော့ run ထားမှာပဲဒီဒါလေးကိုပိတ်လိုက်တော့မယ်เนาะအဲ့တော့ကျွန်တော်ဒီကောင်တို့တကြောင်ချင်းစီပြန်လိုက်ဆက်မယ်ကျွန်တော်တို့ဘယ်လိုအပ်တဲ့ဟာတွေပြန်ပြီးတော့လောက်တာပေါ့เนาะဒီဒါဆိုရင်ကျွန်တော် application ဟိုဒီမှာဆိုရင်ကျွန်တော်ကဒီမှာဒီကောင်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ sheet လောက်လိုက်တော့မယ်ဒါ type တယ်လीเนาะကျွန်တော်တို့ page ရဲ့ type တွေကိုကျွန်တော်ဒီကောင်ကို sheet လောက်လိုက်ပြီးတော့ type တယ်လို့ထားလိုက်မယ်เนาะပြီးရင် add.js ကိုကျွန်တော်မချိန်တော့ကျွန်တော်သုံးမယ်ဒီ font လေးပါလေကျွန်တော်တို့ချိန်မယ်ဒီပြီးတော့ CSS တွေလည်းကျွန်တော်တို့ချိန် okay အကုန်ဖယ်လိုက်မယ်เนาะပြီးတော့ဒီမှာ navigation bar ရှိတယ်ပြီးရင်အောက်မှာmain content ရှိတယ်ပေါ့เนาะ okay အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီနေရာမှာကျွန်တော်ကဘာလုပ်မလဲဆိုတော့ material bootstrap ကိုချိန်မယ် md bootstrap ကိုကျွန်တော်ချိန်မယ် md bootstrap လေးနဲ့ကျွန်တော်တို့အပြောင်းအလဲလေးဖြစ်အောင်သုံးကြည့်မယ်လीเนาะ okay ကျွန်တော်အဲ့ဆိုရင် md bootstrap ကလည်းသူကဒါ bootstrap version material design ဆိုတော့ကျွန်တော် bootstrap version ကိုကျွန်တော် documentation တစ်ချက်သွားကြည့်အောင်မယ် bootstrap 4အတွက်အခုက bootstrap က5ရောက်နေပြီပေါ့နော်ဒါ5အတွက်လည်း material design ရှိသလို4အတွက်လည်း material design ရှိရတယ်เนาะဒါ4အတွက် material design ကိုကျွန်တော်သွားကြည့်အောင်ဒါဆိုရင်4အတွက် material design documentation ရောက်ပြီးကျွန်တော် installation ကိုတစ်ချက်သွားကြည့်လိုက်မယ် installation မှာ CDN ဖြစ်ဖြစ်တစ်ခုခုသုံးလို့ရရင် CDN လုပ်လိုက်မယ်ဒါမှမဟုတ်လဲ download ဆိုတဲ့ download ပေါ့နော်ကိစ္စ npm သူ npm နဲ့လည်းတွင်းလို့ရတယ်เนาะဒါမှမဟုတ်ဘူးဆိုရင်လည်းသူကဒီမဲ့ဒါ font awesome ဒါက no module file တွေတော့ပြန်ချိန်ခိုင်းတာကျွန်တော် CDN ဆိုတဲ့ CDN ပေါ့နော်ဒီမဲ့ CDN file ချိန်ပေါ့နော် okay အဲ့တော့သွားကြည့်လိုက်မယ် CDN file ချိန်လိုက်မယ် okay require file ဘာလို့လိုအပ်လဲဆိုတော့adb main.css ရဲ့ main.js တွေတူရတယ်เนาะအဲ့တော့ amigo css ဆိုရင်ဒါ 2sd cdn link နေရတာတွေပေါ့เนาะ okay ဒါတွေအကုန်လုံးကျွန်တော် copy ဒါ css အတွက်ပေါ့เนาะအောက်ကကောင်ကကြတော့ js အတွက်ပေါ့ကျွန်တော်အဲ့ဒါတွေအကုန်လုံး copy ပြုလိုက်မယ်ပြုလိုက်ပြီးကျွန်တော်က css ဆို css ဒီနေရာမှာထားလိုက်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်ရှင်းနေအောင်ပြန်ပြီးလုပ်ကြည့်အောင်ကျွန်တော်ကဟို meter tag ကဒီဒါ css တောင်းပြန်เนาะဒီလိုမျိုးလေးထားလိုက်မယ်ဒါအပေါ်က type တယ်ပေါ့เนาะ type တရားဒီလိုမျိုးလေးထားလိုက်မယ်ဒါတွေက css file တွေပေါ့เนาะ
CSS file နေမှာကျွန်တော်တစ်ချောင်းချင်းစီခွာပြီးကြည့်လိုက်မယ်နော်ကုတ်ကလေအလေးကျင့်ဖြစ်အောင်တစ်ခါလဲလို့ကိုရှင်းရှင်းလင်းလင်းရေးထားမှာနောက်ပိုင်းကိုကသူများကြည့်တာပဲဖြစ်ဖြစ်ကိုယ့်ဘက်ကိုပြန်ပြီး error လိုက်တာပဲဖြစ်ဖြစ်အရန်လွယ်ရယ်နော်ကုတ်လေးကရှင်းနေရဆိုရင်နော်သူကတစ်ခါလဲဒီမှာ font option ကိုလည်း file ကိုတစ်ခါလဲချိန်ပေးထားတယ်ကိုယ်ရဲ့ font ကိုကျတော့သူဒီမှာ robot ကိုချိန်ပေးထားတယ်နောက်ဒီမှာဒါသူ့ရဲ့ material design bootstrap ဒါ bootstrap file bootstrap file ကိုမှပြန်ပြီး modify လုပ်တယ် material design bootstrap ပေါ့နော်ဟုတ်ပြီနော် okay အဲ့ဒါ CSS ချိန်ပြီးသွားပြီပြီးတော့ JavaScript နဲ့ပတ်သက်ပြီးကျွန်တော် code ကူးလိုက်မယ် code ကူးလိုက်ပြီးကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ body page ရဲ့အပေါ်နားလောက်မှာကျွန်တော်က script tag လေးထည့်လိုက်မယ် sorry script tag လေးလုပ်စရာမလိုဘူးဒီမှာသူကဒီလိုမျိုးထားလိုက်ပါနော် script tag ကပါပြီလား okay အဲ့ဆိုရင်ကျွန်တော်ဒီမှာဒါဆိုတစ်ချက်ပြန်ကြည့်ကြအောင်ဒီမှာ JQuery လေးသူချိန်ပေးထားတယ် JQuery အပြင်သူဒီမှာ Bootstrap ရဲ့ Bootstrap ဒါ popper.js ပေါ့နော် Bootstrap ကသူ့ရဲ့ dependency က popper.js ကိုတောင်းတာလေနော်အဲ့ဒါ popper.js တဲ့သူထုတ်ပေးထားတယ်ပြီးပြီဆိုရင်နောက်ထပ်သူပါလို့ပေးထားသေးလဲဆိုတော့Bootstrap ရဲ့ Bootstrap 4.5 version ကိုလည်းသူချိန်ပေးထားတယ်ချိန်ပေးပြီးတော့မှအဲ့ဒီ Bootstrap 4.5 version ကို material design အတွက်ပြန်ပြီးတော့ modify လုပ်ထားတယ်ဟာလည်းသူချိန်ပေးထားတယ်ပေါ့နော်အကုန်ရသွားပြီပေါ့နော် okay ရသွားပြီဆိုတော့ကျွန်တော်အခုဒီဘက်ကိုသွားပြီးတော့ refresh တစ်ချက်ပြန်လုပ်ကြည့်အောင် material design okay material design တော့နည်းနည်းလေး design ပြောင်းတော့တွေ့လာမသိဘူးကျွန်တော်တို့ဒီမှာ pattern တွေပါတယ်ဆိုရင်တတိထားမိတာမသိဘူး material design ဆိုတဲ့သဘောလေးကသူက material design ကသူကပေါက် share လို့နည်းနည်းများအရေးလေးနဲ့သွားရတယ်နော်အဲ့ဒီသဘောမျိုးလေးသွားတယ်ဟုတ်ပြီနော်အခုကျွန်တော်ကfont လေးလည်းကျွန်တော်ပြင်လိုက်တာ robot 2ထည့်လိုက်တာဖြစ်တဲ့အတွက် font တွေအကုန်လုံးကဒီမှာနည်းနည်းလေး robot 2 design robot 2ကနည်းနည်း4000ဆန်တယ်လေနော်4000 design လေးဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော် UI ကိုပြကြရင်ဆက်လုပ်မယ်နော် okay အဲ့အားလုံးဆင်ပြေသွားပြီအဲ့ဆိုကျွန်တော်ကဒီပုံမှာ navigation ရှိမယ်နော်ဟုတ်ပြီအဲ့တော့ navigation မှာလေကျွန်တော်ကဘာလုပ်ချင်လဲဆိုတော့login form လေးအခုအဲ့ဆိုရပြီ login form လေးရပြီ register form လေးရပြီဆိုတော့သူတို့ authentication လေးအရင်ဆုံးစမ်းကြည့်အောင်နောက်ဗီဒီယိုမှာကျွန်တော် design ပြန်မယ်လေနော်အခု12 minute ရှိပြီကျွန်တော်အရင်ဆုံး login register လေးကိုအရင်ဆုံးလုပ်ကြည့်အောင်အခုမောင်နေနေပဲကျွန်တော်ဝင်ကြည့်အောင်မောင်ဆိုကျွန်တော် register လုပ်ကြည့်မယ် register log အလုပ်လုပ်လားမလုပ်လားကြည့်ချင်လို့ဒီနော် password က123 confirm password ကလည်း123 register လုပ်လိုက်မယ်အောင်မြင်တယ်ဆိုရင်သူဖုန်းပေးကိုပို့လိုက်ပါလိမ့်နော်အောင်မြင်တယ်အဲ့ဆိုကျွန်တော်တို့ရဲ့ဒီLaravel မှာပါပြီးသားဟာကျွန်တော် database မှာသွားကြည့်မယ်ဆိုရင် database တစ်ချက်ဖွင့်လိုက်မယ်ဖွင့်ပြီးကျွန်တော်ဒီမယ်ကျွန်တော်တို့ရဲ့ database ကနာမည်ရပါလေ NinjaHR လीနော် NinjaHR မှာသွားကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီမယ် user မှာတစ်ချက်သွားကြည့်ရင်ကျွန်တော်အခု register လုပ်လိုက်တဲ့ user ကဝင်သွားပြီเนาะ okay အဲ့ဆိုရပြီเนาะရပြီဆိုကျွန်တော်အောက်ပြီးအောင်မြင်သွားပြီပြန်ပြီးတော့ logout လုပ်မယ်ဆိုရင် logout ပြန်လုပ်လို့ရတယ်လीเนาะ okay အဲ့ဆိုအားလုံးအဆင်ပြေတယ်အဲ့ဆိုကျွန်တော် login နဲ့ပြန်လုပ်ကြည့်အောင်ကျွန်တော်ခုနမောင် account နဲ့ပဲ login ပြန်လုပ်ကြည့်အောင်မောင် @gmail.com password က123 login ပြန်ဝင်ကြည့်မယ် okay အဲ့ဆိုအောင်မြင်တယ်လीเนาะအောင်မြင်တယ်ဆိုတာအဲ့တော့ login on register တော့အောင်မြင်သွားပြီပြီးကြမှာကျွန်တော်တကယ် design လုပ်ရင်းနဲ့တခါလေပြင်ပြရှိရတဲ့တခါလေပြင်မယ်လीเนาะ okay အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုပြန်တွေ့မယ်လीเนาะ